အမိုက်များကောက်သိမ်းခြင်းကိန်းကစားလိုက်ကြရအောင်ဒီကစားနည်းကပတ်ဝန်းကျင်တန့်ရှင်းအောင်ဘယ်လိုထိန်းသိမ်းရမလဲဆိုတာကလေးတွေကိုသင်ပေးမှာပါ။တတမမီများကိုလူဦးရေတူတဲ့အဖွဲတွေခွဲခိုင်းပြီးတော့အသုံးပြုရမယ့်ပစ္စည်းတွေပေးပါ။အဖွဲတိုင်းကစီဝိုင်းကြားတာပစ္စည်းတွေဘယ်နေရာမှာနေရာချမလဲနဲ့ချင်းတောင်းကိုဘယ်လောက်အကွာမှာထားမယ်ဆိုတာကိုစိတ်ကြိုက်ဆုံးဖြတ်နိုင်ပါတယ်။ပြီးတဲ့အခါအမိုက်တွေကိုစီဝိုင်းအထဲမှာချခိုင်းပြီးစမှတ်မြင်ရင်အနောက်မှာကလေးတွေကိုရက်ခိုင်းရပါမယ်။ဒါကတော့လက်ဆင့်ကမ်းပြေးပွဲပဲဖြစ်ပါတယ်။ဂိမ်းဥဆောင်သူကသွားလို့ပြောတာနဲ့အဖွဲတိုင်းကပထမကစားသူကသူတို့အဖွဲရဲ့စီဝိုင်းထဲကိုသွားပြီးအထဲကအမိုက်တစ်ခုကိုကောက်ပြီးစီဝိုင်းထဲမှာရက်ရင်တောင်းတင်းလှမ်းပြရမှာပါ။တောင်းတင်းဝင်အောင်မပြစ်နိုင်တဲ့သူကအဲ့ဒီအမိုက်ကိုပြန်သွားကောက်ပြီးစီဝိုင်းထဲမှာပြန်ထည့်ရပါမယ်။ပြီးရင်နောက်တစ်ယောက်ဆက်ကစားနိုင်အောင်သူ့အဖွဲစီပြန်သွားရမှာပါ။ဒီဂိမ်းရဲ့ရွယ်ချက်ကစီဝိုင်းထဲကအမိုက်တွေကိုမြ мян ဆန်ဆန်နဲ့တောင်းတင်းဝင်အောင်ပြစ်ထည့်ရမှာပါ။တကယ်လို့ဒီကစားနီးကအရန်ခတ်နေရင်တောင်တဲကိုအမိုက်ပြတဲ့အခါနှစ်ကြိမ်စီပြစ်ဖို့ကလေးတိုင်းကိုအခွင့်ရေးပေးပါတကယ်လို့ဒီကစားနီးကအရန်လွယ်နေရင်တောင်တွေကိုပို့ဝေးတဲ့နေရာမှာထားပေးပါဒီဂိမ်းကိုကစားနေတဲ့အချိန်မှာတတမမီများဒန်းတူညီများပါဝင်ကစားနိုင်ရပါမယ်ဂိမ်းကစားပြီးတဲ့အခါပြန်လည်ဆန်းစစ်ဖို့ခဏနားပါပတ်ဝန်းကျင်တန့်ရှင်းအောင်ဘယ်လိုထိန်းသိမ်းရမလဲဆိုတာပြောပြပေးပါဒါကတော့အမိုက်ကောက်သိမ်းခြင်းဂိမ်းဘယ်လိုကစားရမလဲပဲဖြစ်ပါတယ်ကြိုရွှေပါစေ